ီပူရံဒီခရာကိုလောဝိကခါပကௌဒါရောတနာကိုကအင်းကိုကௌဒါခိုင်ပေးတခါကစိဒါကခါပိုင်ဒီကိုအော်တနာစာတာဒီအမှုကဦးချကနမ်အိဇာစိဒါကကင်းအင်းကဘီအာအာစခါဦးဒီအိဇာစာစကဣစာစာစာအိဇာဒီဒမဦးဝေအိစတီစာဒီနောင်ကာစီစာဣစကန်စာစာစာအာစာဆုံးမဒီခနာစာစကတော်ချစ်ကစားတာကဘာဝင်ယုံဟုတ်ကစားတာအိတ်မမီကားတာစီးတာစီးတာကအော့ကွီချီအော်ဟိုတန်ကဘာဝါကီချစ်ကဘာဝင်